ပြည်သူ့ကြံ့ခိုင်နယ်ဖွံ့ဖြိုးရေးပါတီအနေနဲ့ကြားပြတ်ရွေးကောက်ပွဲမှာဘယ်သူမှအာမကိုပဲအရေးအချင်းအစ်မှန်နဲ့မျက်မျှတတရှင်ပြိုင်သွားမယ်လို့ပါတီဥက္ကဋ္ဌဦးတန်းထေကပြောပါတယ်။မတ်လ26ရက်ကဒဂုံမြို့တစ်အရှိပိုင်းမြို့နယ်အမှတ်124ရပ်ကွက်မှာပြုလုပ်ခဲ့တဲ့ပြည်သူ့ကြံ့ခိုင်နယ်ဖွံ့ဖြိုးရေးပါတီရဲ့ကြားပြတ်ရွေးကောက်ပွဲမဲဆွယ်စည်းရုံးရေးဟောပြောပွဲမှာဦးတန်းထေကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ပြည်သူ့ကြံ့ခိုင်နယ်ဖွံ့ဖြိုးရေးပါတီအနေနဲ့အရေးချင်းဂုံတိတ်ကပြည်သူလူထုအပေါ်ထားရှိတဲ့စေတနာတွေနဲ့တန်တန်ရှင်းရှင်းဝင်ရောက်ရှင်ပြိုင်သွားမယ်လို့ပါတီဥက္ကဋ္ဌဦးတန်းထေကဆိုပါတယ်။ကျွန်တော်တို့ပါတီအနေနဲ့အရေးချင်းနဲ့ပြိုင်မယ်။ဂုံတိတ်ခံနဲ့ပြိုင်မယ်။လှုပ်အားနဲ့ပြည်သူလူထုအပေါ်မှာထားတဲ့စေတနာနဲ့ပြိုင်မယ်။တကယ်အလုပ်လုပ်ပြီးပြိုင်မယ်။ဘယ်ဓာတ်ပုံမှာအာမကူဘသူမှာအာမကူအရေးချင်းအစ်မနဲ့ပြိုင်မယ်။မျက်မျှတတပြိုင်မှာမယ်။အဲ့ဒါကိုယုံကြည်ထားပြပါအဲ့ဒီအရေးချင်းအစ်မန်ပေါ်မှာရွေးချယ်မှုဒါစရင်ခင်ဗျားတို့အကျိုးကိုတကယ်ဆောင်နိုင်ပါလိမ့်မယ်မိမိဘက်ကတန်ရှင်းစွာရှင်းပြနေလို့ပဲတခြားပြိုင်ဘက်များရဲ့အခြေအနေကိုလည်းမျက်ချင်မပြမိမိပါတီဝင်များကစောင့်ကြည့်ပေးပါလို့တင်ပြလိုပါတယ်အတတ်နိုင်ဆုံးအတတ်ရှင်းဆုံးပြိုင်မယ်တစ်ဖက်ကဘာလို့တလဲဆိုလဲမျက်စိဖွင့်ကြည့်ထားကြပါဒီချိန်သင်ခန်းစာရပြပါပြီအားလုံးနားလည်ပါလားမဲဆွယ်စည်းရုံးရမှာပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတာဝန်ယူခဲ့စဉ်ကအစိုးရလက်ထက်နဲ့ယခုလက်ရှိတာဝန်ယူထားတဲ့ NLD အစိုးရလွှတ်တော်ရဲ့လှုပ်ဆောင်နေမှုတွေကိုနှိုင်းယှဉ်ထောက်ပြမှုတွေလည်းပြုလုပ်ခဲ့ပါတယ်။ဒါ့အပြင်အခုတိုင်းပြည်အနေထားဟာ2015ရွေးကောက်ပွဲမှာပေါ်ထွက်လာတဲ့အရာလက်ကြောင့်ဒီမိုကရေစီအဓိပ္ပာယ်ဖွင့်ရမှာအားလုံးသဘောတူရင်အလုပ်ဖြစ်တယ်ဆိုတဲ့အယူအဆနဲ့တိုင်းပြည်ကိုထိန်းចောင်းနေခြင်းဖြစ်ကြောင်းအများညီုံနဲ့ ego ကျွဲဖက်လို့ရပါမယ်။အီဂိုကျွဲဖြစ်လာအောင်တော့လှုပ်လို့မရတဲ့အတွက်ဂျားဘက်ယူကောက်ပွဲမှာလစ်လက်နေရာ19နေရာသာရှိပေမဲ့ပြည်ခိုင်ဖြိုးပါတီအနေနဲ့ဘယ်လန့်စ်လှုပ်ချင်လို့ဝင်ရောက်ရှင်ပြိုင်တာဖြစ်တယ်လို့ဦးတန်းထေကဆိုပါတယ်။အခုယူကောက်ပွဲမှာဘယ်ပါတီကပဲဖြစ်ဖြစ်ပြည်သူကိုပြန်ကြည့်တဲ့သူကိုပဲမဲပေးသွားမယ်လို့မဲဆွယ်စည်းရုံးရေးပွဲကိုလာရောက်နားထောင်ခဲ့သူတဦးကအခုလိုပြောပါတယ်။ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီအနေနဲ့လာမယ့်ဧပြီလ1ရက်နေ့မှာပြုလုပ်သွားမယ့်ဂျားဘက်ယူကောက်ပွဲမှာလစ်လက်နေရာ19နေရာရှိတဲ့အနက်ပြည်သူ့လွှတ်တော်ကိုယ်စားလှယ်5ဦးအမျိုးသားလွှတ်တော်ကိုယ်စားလှယ်3ဦးတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်6ဦးနဲ့ဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်။ဒဂုံမြို့တစ်အရှိပိုင်းမြို့နယ်ပြည်သူ့လွှတ်တော်မဲဆန္ဒနယ်မှာတော့ဦးနေလင်းကဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်။